Hello မင်္ဂလာပါကျွန်တော်ပြန်တွေ့ပြန်ပြီအဲ့တော့ကျွန်တော် background ထပ်ပြောင်းသွားပါတယ်ကျွန်တော်ခီးသွားနေတာဆိုတော့ background ကိုတော့စိတ်မရှိပါနဲ့ကျွန်တော်ဒီနေ့မိတ်ဆွေကိုကျွန်တော်ပြောစရာတစ်ခုပဲရှိတယ်ကျွန်တော်တို့ online ကနေပြီးတော့မှငွေရှာတဲ့သူတွေဘယ်လိုနည်းလမ်းနဲ့ပဲငွေရှာရှိတဲ့နဲ့လုပ်တဲ့နဲ့အလုပ်တစ်ခုရှိတဲ့နဲ့စကေးတစ်ခုအဲ့တော့ကျွန်တော်တို့ DBS မြန်မာကကိုယ်မှုချမ်းဖြစ်ပါတယ်အဲ့တော့ကျွန်တော်ကဒီနေ့မိတ်ဆွေကို online ငွေရှာတဲ့လူပဲဖြစ်ဖြစ် online မှာတော့မဟုတ်ဘူးဗျအပြင်မှာပဲငွေရှာတဲ့လူပဲဖြစ်ဖြစ်မိတ်ဆွေဒီ scale တစ်ခုကိုသိထားမယ်ဆိုရင်ဒီတစ်ခုကိုလုပ်မယ်ဆိုလို့ရှိရင်မိတ်ဆွေဒီအောင်မြင်နိုင်မယ်အဲ့တော့အဲ့ဒီအကြောင်းလေးကျွန်တော်ဒီနေ့ပြောပါမယ်ဘာလဲဆိုတော့မိတ်ဆွေစကားပုံတစ်ခုကြားဖို့လိမ့်မယ်ပုဂ္ဂိုလ်ခင်ရင်တရားမင်တယ်ဆိုတဲ့စကားဒါကျွန်တော်မြန်မာစကားပုံပေါ့နော်အဲ့တော့ပုဂ္ဂိုလ်ခင်ရင်တရားမင်တယ်ဆိုတော့ဒီဟာကိုဘာသာပြန်လဲလို့ရှိရင်ဒါကျွန်တော်တို့လူကိုခင်တဲ့အခါမှာဒီလူကိုသဘောကျတဲ့အခါမှာသူပြောတဲ့တရားသူဟောတဲ့တရားကိုလည်းသူပြောတဲ့စကားကိုလည်းယုံကြည်တယ်ဆိုတဲ့အဓိပ္ပာယ်ပဲပေါ့အဲ့တော့ဒီနေ့ကျွန်တော်ပြောမယ့်အဲ့ဒီတစ်ခုတည်းသော skill ကအဲ့ဒါပါပဲ influence ဖြစ်ပါတယ်အဲ့တော့မိတ်ဆွေဒီ online မှာနေပြီးတော့လူတွေကိုလွှမ်းမိုးဖို့ကြိုးစားရလိမ့်မယ်ဥပမာအခုဒီဗီဒီယိုကိုကြည့်နေတဲ့မိတ်ဆွေအနေနဲ့ကျွန်တော်တို့အထူးသဖြင့် DBS မြန်မာ YouTube channel ကနေကြည့်နေတဲ့မိတ်ဆွေအနေနဲ့ကျွန်တော်က software တစ်ခုခုကိုကောင်းတယ်ဒီ software ကနေပြီးတော့မှမိတ်ဆွေအတွက်ကိုအကျိုးရှိစေတယ်လို့ပြောရင်မိတ်ဆွေအဲ့ software ကိုကျွန်တော်ပေးတဲ့ link အတိုင်းသွားကြည့်မကြည့်ပေါ့နော်မိတ်ဆွေတစ်ချက်စဉ်းစားကြည့်ပါမိတ်ဆွေသွားမှာလားမသွားဘူးလားသွားမယ်လို့တွေးရလူများလိမ့်မယ်ဘာကြောင့်လဲဆိုတော့ကျွန်တော်ကကောင်းတယ်လို့ပြောတာအဲ့ဘာကြောင့်လဲကျွန်တော်မှာဒီ software နဲ့ပတ်သက်လို့ဒါမှမဟုတ်ဒီ online ငွေရှာရတဲ့ပတ်သက်လို့ဒါမှမဟုတ်ဒီ digital marketing နဲ့ပတ်သက်လို့ကျွန်တော်မှာ influence တစ်ခုရှိနေတယ်လို့မိတ်ဆွေကယူဆတယ်ဆိုရင်ကျွန်တော်ပြောတဲ့စကားကိုမိတ်ဆွေယုံလိမ့်မယ်အဲ့ဒါဆိုမိတ်ဆွေသွားလိမ့်မယ်ဆိုတော့အဓိကအဲ့ဒါမိတ်ဆွေဒီ influence ရှိလာတဲ့အခါမှာမိတ်ဆွေဒီလူတွေကို direction တစ်ခုစီကိုပို့လို့ရတယ်မိတ်ဆွေရောင်းချင်တာကိုရောင်းလို့ရတယ်မိတ်ဆွေကိုလူတွေကယုံကြည်နေပြီဆိုရင်မိတ်ဆွေရဲ့ fan တွေဖြစ်နေပြီဆိုရင်မိတ်ဆွေဒီအဲ့ fan တွေကိုမိတ်ဆွေပြောချင်တာပြောလို့ရတယ်ရောင်းချင်တာရောင်းလို့ရတယ်သူတို့ဒီမိတ်ဆွေကသူတို့အတွက်ကိုအကျိုးရှိအောင်ပဲလုပ်ပေးနေတယ်လို့သူတို့တွေးနေသမျှမိတ်ဆွေစီကနေပြီးတော့သူတို့ဝယ်လိမ့်မယ်လူတွေပေါ်မှာ influence လွှမ်းမိုးမှုရှိအောင်ကောင်းသောလွှမ်းမိုးခြင်းပေါ့နော်တော့ကျွန်တော်တို့ကြောက်ရွံ့ပြီးတော့ကိုးကြတာမျိုးမဟုတ်ဘူးကျွန်တော်တို့ကြောက်ရွံ့ပြီးတော့မှကျွန်တော်နောက်ကလိုက်ရတာမျိုးမဟုတ်ဘဲနဲ့ inspire ဖြစ်ပြီးတော့မှဒီလူနဲ့တွေ့တဲ့အခါကျလို့ရှိရင်ငါဒီအရင် inspire ဖြစ်တယ်သူ့လိုမျိုးဖြစ်ချင်တယ်ဒါမှမဟုတ်လို့ရှိရင်သူပြောတဲ့စကားကိုနားထောင်ချင်တယ်ကျွန်တော် motivation ရတယ်သူရှိတဲ့ knowledge တွေရတယ်အသုံးဝင်တဲ့ဟာတွေရတယ်ကိုယ့်အတွက်အဲ့ဒါကိုပြန်အသုံးချခြင်းအပြင်အကျိုးရှိရဒါမျိုးဖြစ်တာပြီဆိုလို့ရှိရင်မိတ်ဆွေအဲ့လိုနောက်ကိုလိုက်တော့မှာဆိုတော့ဒီ influence ကောင်းတဲ့ influence ကိုပြောတာဖြစ်ပါတယ်အဲ့ influence ကိုသုံးပြီးတော့မှမိတ်ဆွေဒီ online မှာဖြစ်ဖြစ် offline မှာဖြစ်ဖြစ်ငွေရှာလို့ရတယ်မိတ်ဆွေစဉ်းစားကြည့်ပါမိတ်ဆွေနောက်ကို follow လိုက်နေတဲ့မိတ်ဆွေပြောတဲ့ဟာကို like လုပ်နေမဲ့လူတစုရှိနေပြီဆိုလို့ရှိရင်မိတ်ဆွေဒီငွေရှာလို့ရတယ် okay alright influence ကိုရအောင်ဘယ်လိုလုပ်မလဲကျွန်တော်အဆင့်၄ဆင့်ပြောပြပါမယ် number 1 pick a niche ကိုရွေးချယ်ပါမိတ်ဆွေဒီဘယ်နယ်ဘယ်ကိုကျွမ်းကျင်တာလဲဥပမာကျွန်တော်ဆိုလို့ရှိရင်ဒီ online marketing digital marketing online ငွေရှာနည်း YouTube content creation ဒါတွေကိုကျွန်တော်ဒီစိတ်ဝင်စားတယ်အဲ့ဒီဘက်ကိုကျွန်တော်သွားတယ်အဲ့ဒီဘက်ကိုကျွန်တော်ကျွမ်းကျင်တယ်အဲ့ဒီလိုမျိုးနယ်ပယ်ကိုကျွန်တော်ရွေးချယ်ထားတယ်အဲ့တော့မိတ်ဆွေဘယ်နယ်ပယ်ကိုကိုကကျွမ်းကျင်တာလဲဆိုတာကိုရွေးချယ်ပါဘလောက်ပဲသိငယ်တဲ့ကျွန်တော်တို့ niche ပဲဖြစ်ဖြစ်ဘလောက်ပဲကြီးတဲ့ niche ပဲဖြစ်ဖြစ်ကိုအဲ့ဒါကိုစိတ်ဝင်စားမှုအရှိနဲ့ကျွန်တော်တို့ဒီစိတ်ဝင်စားတဲ့ဆက်ပြီးတော့လေ့လာခြင်းစိတ်ရှိတဲ့နယ်ပယ်မျိုးဖြစ်ရမယ်ဟိုမှာတချို့ကျတော့ဘယ်လိုဖြစ်လဲဆိုလို့ရှိရင်နယ်ပယ်တစ်ခုကိုရွေးချယ်လိုက်တယ်ဒါပေမဲ့အဲ့နယ်ပယ်ဒီကိုစိတ်ဝင်စားအောင်ကို passion တကယ်မရှိတဲ့နယ်ပယ်ဖြစ်နေတယ်အဲ့ဒီမှာဘာဖြစ်လဲဆိုတော့နောက်ပိုင်းဗီဒီယိုတွေ content တွေဖန်တီးရတဲ့အချိန်ကြာလို့ရှိရင်စိတ်မပါတော့ passion မှမရှိတာเนาะအဲ့ passion မရှိတော့စိတ်မပါတော့ content တွေဗီဒီယိုတွေကသူကအစတွေကတခါတည်းဟိုငွေရှာမယ်ဆိုရရည်ရွယ်ချက်နဲ့ဝင်လာတာဖြစ်တဲ့အတွက်အဲ့လောက်ကြီးကျွန်တော်တို့အချိန်ကြာလာတဲ့အခါမှာမပြောတော့ဘူးပေါ့လေအဲ့လိုဖြစ်မှာဆိုရအဲ့ကျွန်တော်က passion ရှိတဲ့ niche တစ်ခုကိုရွေးချယ်ပါ pick a niche เนาะအဲ့ level တစ်ခုကို niche တစ်ခုကိုရွေးချယ်ပြီးဆိုလို့ရှိရင် step 2ကိုဆက်သွားပါမယ် step 2ကအဲ့ဒီ niche ထဲမှာမိတ်ဆွေရွေးချယ်ထားတဲ့ niche ထဲမှာမိတ်ဆွေဒီကျွမ်းကျင်သူတွေရောက်ဖြစ်လာအောင်လုပ်ပါအနည်းဆုံးကျွမ်းကျင်သူတွေရောက်တကယ် expert ပေါ့နော်တကယ်ဟိုဒီဘွဲတွေ degree တွေအဲ့ niche ထဲမှာရပြီးတော့မှခါတဲ့အရန် academic ကျွမ်းကျင်သူကြီးတယောက်ဖြစ်မသွားဘူးဆိုရင်တော့မိတ်ဆွေဒီအသုံးဝင်တဲ့ tips တွေကိုသိရလို့တယောက်ဖြစ်ရမယ်ပြီးရင်အဲ့ဒီ tips တွေကိုလူတွေကိုပြန်ပြီးမျှဝေပေးနေတဲ့လူတယောက်ဖြစ်ရမယ်ပြီးရင်အဲ့ဒီမျှဝေပေးနေတဲ့ tips တွေဒီလေလူတွေအတွက်အကျိုးရှိတဲ့ tips တွေဖြစ်ရမယ်ပြီးတော့လူတွေကမိတ်ဆွေကိုအဲ့ဒီနယ်ပယ်မှာကျွမ်းကျင်သူတယောက်ဖြစ်ပါတယ်ဆိုတာကိုလူတွေ
လက်ခံလာအောင်လူတွေသဘောပေါက်လာအောင်နားလည်လာအောင်မိတ်ဆွေလောက်ရโอเคအဲ့တော့ကျွမ်းကျင်အောင်လေ့လာပါအနည်းဆုံးတော့ခုနပြောသလို degree တွေဘွဲ့တွေရတဲ့အထိမဟုတ်ရင်တောင်မှနေ့စဉ်အသုံးပြုဖို့အတွက်ဒါမှမဟုတ် simple ဖြစ်ပေါ့ဗျာလူတွေအခက်အခဲတွေ့နေတဲ့ဟာတွေကိုဖြေရှင်းပေးဖို့အတွက်ကိုမိတ်ဆွေကျွမ်းကျင်လာအောင်အရင်လေ့လာပါဒါ step 2ဖြစ်ပါတယ် step 3ပြီးရင်တော့အဲ့ဒီခုနကမိတ်ဆွေလေ့လာထားတဲ့ဒီ niche တွေကလူတွေရဲ့ပြဿနာအခက်အခဲတွေဖြေရှင်းနည်းတွေပြီးရင်ဘယ်လိုလုပ်ရမလဲဆိုတော့ tips and tricks တွေကျွန်တော်တို့ဒီလောက်ရမယ့်ကျွန်တော် tutorial လိုဟာမျိုးတွေဒါမှမဟုတ်မိတ်ဆွေသိထားတဲ့အကြောင်းအရာစာဖတ်ထားတဲ့အကြောင်းအရာ knowledge တွေဒါတွေအားလုံးမိတ်ဆွေ content အနေနဲ့ပုံမှန်ဖန်တီးပြီးတော့တင်ပါကျွန်တော်အခုဒီ DBS YouTube channel မှာလုပ်တယ်လို့မျိုးပဲပုံမှန် content တွေကျွန်တော်တင်နေတယ်တခါတလေပြတ်ထားတော့ရှိရပါတော့အခုလိုခီးသွားနေချင်မှမနေရိုက်နေရတာပေါ့ဒါပေမဲ့အများအပြားကျွန်တော်ပုံမှန် content တွေတင်နေတယ်ပုံမှန်ကျွန်တော်တို့ post တွေကျွန်တော်ရဲ့ဒီ Telegram channel တွေကျွန်တော်တို့ဒီ Facebook group တွေနောက်ပြီး Facebook page တွေဒါတွေမှာကျွန်တော်တို့ပုံမှန်တင်နေတာလေးတွေရှိတယ်ပေါ့နော်ဆိုတော့အဲ့လိုမျိုးပုံမှန် content တွေပုံမှန်ဖန်တီးခြင်းအပြင်မိတ်ဆွေသိနေတဲ့ဟာကိုမိတ်ဆွေသိနေတဲ့ knowledge ကိုပြန်ပြီးတော့ sharing လုပ်ခြင်းအပြင်မိတ်ဆွေဒီexpert ဖြစ်လာလိမ့်မယ်နော်အဲ့တော့ခုနနှစ်ခုကကျွန်တော်ဆက်နေတာပေါ့နော်မိတ်ဆွေ expert ဖြစ်လာလေလူတွေကမိတ်ဆွေကို expert လို့ကျွန်တော်တို့ဒီအသိမှတ်ပြုလာလေမိတ်ဆွေ content တွေပို့ပြီးတော့ဖန်တီးနိုင်လေ content တွေပို့ပြီးဖန်တီးနိုင်လေလူတွေကမိတ်ဆွေကို expert လို့ပို့ပြီးတော့အသိမှတ်ပြုလာလေဖြစ်လိမ့်မယ်ကျွန်တော်တို့လဲပတ်နေတာပေါ့လေဆိုတော့ဟုတ်ပြီအဲ့တော့ step 3မိတ်ဆွေ content တွေပုံမှန်ဖန်တီးဖို့လိုတယ်မိတ်ဆွေဘယ်လိုပဲဖြစ်ဖြစ်မိတ်ဆွေ content ကိုပုံမှန်ဖန်တီးဖို့လိုတယ်ဗျအခုဗီဒီယိုမရိုက်နိုင်ဘူးမလားစားတော့ရေးဖို့လိုတယ်ပုံလေးတွေတင်ဖို့လိုတယ်အဲ့လိုမျိုး content လေးတွေတော့မိတ်ဆွေပုံမှန်ဖန်တီးနေရမှာဒါမှမိတ်ဆွေလူတွေက recognize ဖြစ်မှာရေးရင်လူသိလိမ့်မယ် post တင်ရင်လူသိလိမ့်မယ် post မတင်လူမသိဘူးရှင်းလေးပဲအဲ့တော့မိတ်ဆွေလူသိအောင်လုပ်ရမယ့်အချိန်မှာမိတ်ဆွေ post မတင်လို့မရအောင်ဒါပဲဟုတ်ပြီအဲ့တော့ကျွန်တော်တို့ content တွေပုံမှန်ဖန်တီးပါ step 3ပါ step 4 solve the problems အဲ့ဒီ dish ထဲမှာရှိနေတဲ့အဲ့ဒီထဲကလူတွေသိချင်နေတဲ့သူတို့ပြဿနာတွေကိုဘယ်လိုဖြေရှင်းရမလဲဆိုတဲ့ဟာကိုမိတ်ဆွေပုံမှန်ဖြေရှင်းပေးပါအခုကျွန်တော်တို့ channel ကိုပြန်ကြည့်မယ်ဆိုလို့ရှိရင် online ဘယ်လိုငွေရှာရမလဲဆိုတာကျွန်တော်အကုန်ပြောထားတယ် YouTube ကနေငွေထုတ်ဖို့ပါညာကို YouTube step by step ဘယ်လိုသွားရမလဲဆိုတဲ့အကြောင်းကိုဒီမှာ free video တင်ထားပေးတယ်ဆိုတော့ဒီဟာတွေအကုန်လုံးဒီမိတ်ဆွေတွေရဲ့ပြဿနာကိုတစ်စိတ်တစ်ပိုင်းဖြေရှင်းပေးနေတာဖြစ်တယ်အဲ့လိုဖြေရှင်းပေးခြင်းအပြင်မိတ်ဆွေဒီကျွန်တော်ကို recognize ဖြစ်လာတယ်ဒါပဲအဲ့တော့အဲ့ influence ဖြစ်လာပြီဆိုလို့ရှိရင်မိတ်ဆွေဒီအကုန်လုံးလို့ရပြီမိတ်ဆွေကိုတကယ်ချစ်တဲ့ fan တွေမိတ်ဆွေနောက်ကိုတကယ် like မဲ့ fan တွေရှိနေပြီဆိုလို့ရှိရင်မိတ်ဆွေတကယ်လုပ်လို့ရပြီအကုန်လုံးလို့ရပြီဒီလေရောင်းလို့ရပြီ online လဲငွေရှာလို့ရပြီမိတ်ဆွေတက်တယ်လုပ်လို့ရပြီအဲ့တော့ဒါကကျွန်တော်အခုပြောရတဲ့ step ၄ခုပေါ့နော်အဲ့တော့ကျွန်တော်တို့ဒီ niche တစ်ခုကိုရွေးချယ်ပါပြီးရင်အဲ့ niche ထဲကအကြောင်းအရာတွေကျွမ်းကျင်အောင်လုပ်ပါပြီးရင်အဲ့ဒါနဲ့ပတ်သက်တဲ့ content တွေပုံမှန်ဖန်တီးပါနောက်ဆုံးတစ်ချက်ကကျတော့ပြဿနာတွေကိုဖြေရှင်းပါ okay အဲ့တော့ဒီ၄စင်ကိုစပြီးလုပ်မယ်ဆိုလို့မိတ်ဆွေစပြီးတော့မှ recognize ဖြစ်လာလိမ့်မယ်ချက်ချင်းတော့မရချက်ချင်းမရအောင်မိတ်ဆွေကိုလူတွေက recognize ဖြစ်ဖို့အတွက်အချိန်တစ်ခုယူရလိမ့်မယ်ဒါပေမဲ့ကျွန်တော်တို့ကန်ကောင်းတာတစ်ခုရှိတယ်မြန်မာနိုင်ငံမှာအဲ့လောက်ကြီးမခက်ခဲသေးဘူးမြန်မာနိုင်ငံမှာတခြားနိုင်ငံတွေလိုမျိုးဈေးအရန်ကြီးကြီးနဲ့ကျွန်တော်တို့ boost တွေလုပ်နေရတာတွေ like ရဖို့ follower ရဖို့အရန်ခက်ခဲနေရတယ်မရှိသေးဘူးအရန်လွယ်နေသေးတယ်အရန်တက်တာနေသေးတယ်เนาะအဲ့တော့အခုအချိန်ကြီးအကောင်းဆုံးအချိန်ဖြစ်တယ်အဲ့တော့ဒီ၄စင်ကိုမိတ်ဆွေစပြီးတော့လုပ်ပါမိတ်ဆွေကိုလူတွေတိလာပြီမိတ်ဆွေကိုလူတွေသဘောကျလာပြီ recognize ဖြစ်လာပြီမိတ်ဆွေ influence ရှိလာပြီဆိုလို့ရှိရင်မိတ်ဆွေဒီ online ကရော offline ကရောမိတ်ဆွေကြိုက်တဲ့နည်းလမ်းတွေဖြစ်ဖြစ်ဝင်ငွေတစ်ခုရအောင်ရှာလို့ရတယ်ဒါနဲ့ပတ်သက်ပြီးတော့ကျွန်တော် Create and Influence Academy ဆိုပြီးတော့မှကျွန်တော်ရဲ့ဒီ training လမ်းကြောင်း line တစ်ခုစဖို့ရှိပါတယ်အဲ့ထဲမှာကျွန်တော်ပထမအဦးဆုံးသင်တန်းတစ်ခုအနေနဲ့ Shining on Social ဆိုတဲ့သင်တန်းတစ်ခုလာဖို့ရှိပါတယ်အဲ့အကြောင်းကိုကျွန်တော်နောက်မှ post လေးနဲ့ဖြစ်ဖြစ် video နဲ့ဖြစ်ဖြစ်တင်ပြီးတော့ရှင်းပြပါအောင်လောလောဆယ်တော့ဒီလေးချက်ကိုမိတ်ဆွေအရင်ဆုံးစပြီးတော့လုပ်ကြည့်အောင်ဟုတ်ကဲ့ပါဒီတိပြကြည့်ပြီးတော့ကျေးဇူးအများကြီးတင်ပါတယ်ပြီးသွားနေတဲ့အတွက်ကြောင့်မလို့ကျွန်တော် background လေးတွေပြောင်းတာကိုသိခံပေးပါကျွန်တော်တို့ပုံမှန် video လေးရိုက်ဖို့ကြိုးစားပါအောင်မယ်ကျေးဇူးအများကြီးတင်ပါတယ်မင်္ဂလာရှိတဲ့နေ့လေးဖြစ်ပါသည်ပြန်တွေ့မယ်နော်